ခဲ့တဲ့ဘဝလမ်းပေးနေရပေါင်းရင်ကနေချကြိတ်ခံခဲ့ရမရှိရင်တော့လေနေမှာပဲရှိပြန်လဲအော်လာဖားမှာပဲမိုးရင်တော့ငါခိုးစရာမရှိဆွေမျိုးဆိုတာကရှိမှခေါ်တာဘိုက်ဆံမရှိရင်လုံးဝပေါ်စိတ်ညစ်နေတဲ့မိကိုကြာတော့တနာလာပေါင်းရင်ကနေချကြတယောက်တည်းကြိတ်ခံရအခက်ခဲပေါင်းလို့ရင်ဆိုင်ကြဒီနေ့ကျရင်တော့ပန်းတိုင်ရောက်မယ်ကွာငါမိသားစုပျော်ရွှင်မို့ဆိုတခါမှမရပါသူများတွေပြောသလိုပြောချင်မိရဲ့ဝေမရှိတော့လည်းမပြောနိုင်ဘူးလေအခက်အခဲများကိုရင်ဆိုင်အောင်မေဒီနေ့တော့တို့အောင်မြင်ရ